မိသားစုတွေမိသားစုကကျွန်တော်သားသမီး4ယောက်ရှိတယ်။သမီးက3ယောက်ပေါ့။သား1ယောက်။သမီးအငယ်ဆုံးကအခုတော့ဘယ်လိုခေါ်မလဲ။စရုပ်ထနေပေါ့နောက်ဆုံးနေ့သူကတမိုင်းဒီယူလာတာကိုအဲ့မှာသူနောက်ဆုံးနေ့တက်နေတယ်။အပြီးတော့မှာပါသူက။အဲကျန်တဲ့အကြီး3ယောက်ကတော့ကျွန်တော်အစင်မပြေခင်ရပေါ့။သူတို့ကြတော့ဘယ်လိုခေါ်မလဲ။သူတို့သွားကျင်တဲ့လမ်းကြောင်းအထိမရောက်နိုင်ဘူး။ကျွန်တော်လည်းပို့မပေးနိုင်ဘူး။ကျွန်တော်အခက်အခဲတွေရှိတဲ့အတွက်ဒီသမီးလေးတယောက်ကတော့သူလှုပ်ချင်တာဘယ်လိုပန်းနိုင်ရှိပန်းနိုင်ရှိတာပေါ့နော်။ပန်းနိုင်သွား။ဘေးဘာလုပ်ပြရမလဲ။ဘေးအားစိတ်ပြီးတော့လုပ်ပြရမယ့်အားမျိုးရှိရင်လုပ်ပြမယ်လို့အဲ့လိုပြောတာလေ။အဲ့ဘက်မှာအကြီးဆုံးကသလုံးကအိမ်တော်စေတွေကြီးပါပဲ။မြီး3ယောက်ရှိတယ်။နှစ်နှစ်ကျော်ကျော်သမီးလေးမြီးလေးတစ်ယောက်ရှိတယ်။နောက်အခု၈တန်းမြီးတစ်ယောက်ရှိတယ်။၁၀တန်းမြီးတစ်ယောက်ရှိတယ်ပေါ့။ဒါပါပဲ။ကျွန်တော်ကဖြည့်စေချင်တာအမှုပညာဘက်ကပိုးတန်တဲ့လူရှိစေချင်တာ။နေလောင်းကလာတော့အိုးတောက်ချင်တဲ့မြီးစပိုးတဲ့ရဲရဲဆိုတဲ့စကားရှိတယ်လေ။အဲစပိုးတဲ့ရဲရဲကိုမဖြစ်သေးလို့ကျွန်တော်လည်းဘလို့လုတ်ပေးရမှာမသိသူတို့သွားကျင်တဲ့လမ်းကြောင်းကိုနိုင်တဲ့လမ်းကြောင်းတော့လုတ်ပေးလို့ရတာပေါ့ကိုမနိုင်တဲ့လမ်းကြောင်းကြတော့ငွေချေးနဲ့သွားရမယ်လမ်းကြောင်းမျိုးမအောင်ကြောင့်လဲဟိုအစင်တော့မပြေဘူးပေါ့နော်ဒါပေမဲ့သူတို့ဖြစ်ချင်တာကိုမပြေပြအောင်တော့ဖန်ပြီးပေးရမှာပေါ့အဲ့လိုမျိုးပါဆိုတော့ဆိုကြတာပဲအိမ်မှာတချင်းနေပါလေဆိုတော့ကလေးတွေသူတို့ဖြစ်စေချင်တယ်အဲ့လမ်းကြောင်းမှာမဖြစ်မဆိုးရိမ်နေတယ်။အကြည့်လိုက်တာနဲ့လူကလေဒီလောကကိုရောက်ချင်တဲ့လူကနေတာစားတာပြောတာဆိုတာသွားတာလာတာအကုန်လုံးကြည့်တာနဲ့ဖြစ်ချင်တဲ့လူကအတိဒါကြီး။မဖြစ်ချင်တဲ့လူကလည်းအတိဒါကြီး။ဒါပေမဲ့ကိုကမဖြစ်တဖြစ်ဖြစ်ဖြစ်မလားမဖြစ်ဘူးလားလို့မှန်းမရနဲ့ဒီဘက်ကငြိမ်းနေရ။နောက်ပိုင်းကဟုတ်ကဲ့။ဟိုမြီးငယ်ကောင်ကတော့ဟာတာရုပ်စုံတွေပါပြီးပြိုင်တော့ကသူ့တော့အဲ့ဟာတာရုပ်စုံတွေကထည့်ပြီးတော့သူငငယ်လေးပေါ့နော်နှစ်တန်းသုံးတန်းလောက်ကအဲ့မှာတော့ဟာသာရုပ်ဆောင်ဘယ်နှခုလောက်ရှိမှမသိဘူး၄၅၆ခုလောက်ရှိမှသူထည့်သုံးခုတယ်အဆင်ပြေတယ်အခုကြီးလာတော့ဟိုလိုလိုဒီလိုလိုလုပ်နေလို့ကိုယ်လည်းဘာလုပ်အောင်မသိဘူးအားလုံးလူသားတိုင်းအားလုံးပျော်ရွှင်ချမ်းမြေ့ပါစေလူသားတိုင်းဒီပန်းတိုင်းနေရှိတယ်အဲ့ဒီပန်းတိုင်းတိုင်းဟာအောင်မြင်ကျော်ကြားမှုပန်းတိုင်းကြီးစီးပွားရေးအတွက်အဆင်ပြေမဲ့ပန်းတိုင်းကြီးပန်းတိုင်းမျိုးစုံရှိတဲ့ထဲမှာတိုင်းပြည်အတွက်မိသားစုအတွက်တိုင်းရင်းသားအားလုံးအတွက်ရှိတဲ့ပန်းတိုင်းမျိုးဖြစ်အောင်လည်းကြိုးစားရေးပါအဲ့ဒါမှကျွန်တော်တို့လောကကြီးမှာအတိတ်ပဲရှိတဲ့လူဖြစ်သွားလိမ့်မယ် Good